ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြီးပေါ်တွင်ဆယ်ရက်ဆက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသစ္စာ၄ပါးနှင့်ကထင်ရေစက်ချတရားတော်ဘယ်လားပဲကံကိုမှန်သွားနေကြတယ်လို့ပြောလိုက်
Hey,
တရားရှိလို့ထိလာဟောတာပါလို့ပြန်မှတ်လိုက်ပါဘူး။ဒါမှသံဃာက60တင်းနေလို့ကျင့်ရတဲ့ဒကာမတွေလေးလေးစောစောကြောက်ကြတာပေါ့ခု။ဒါကြောင့်ကိုကြီးဒကာမတွေဒီဒီလိုမေးသေးလေးပြောကြပါအောင်လို့ဆိုတာကိုပဲ။ကျင့်ပါဦးနော်။ဒီလိုမေးသေးလေးကျင့်ရပါအောင်လို့ကျုံးကြရ
ဒီဥက္ကေတလားဒီလာဘူးကြီးလုံးကုန်ပြီမှန်ပါပါဘုရားဒါကဓမ္မကလုံးကုန်ပါတော့လားဟောလူတိုင်းနဲ့နေခဲ့တယ်ကိုယုံနေကြတယ်ပြန်ပြန်ပါနာသုကိနေတော်မိဘကောင်းတော်တို့ကိုကြားရတော့ဩဘုရားဘိုးဘယ်ရှင်စွန့်ပြီးဥရောပြုံးမှုတို့ရရတာပဲဆိုတော့ပြုံးမှုမိဒ္ဓကာရသိကြရတယ်အာမေနဘုရားဘာသာရုပ်ကာရပုဂ္ဂိုလ်ကြားတော့ပြုံးပြီးသိကြတာသိကြကြတယ်ဆိုတော့ဘုရားအဲ့ဒါကြောင့်ဘယ်ဓမ္မလဲဘယ်လိုလဲကိုယ်ကကြီးကသာယတာပဲကိုယ်ကဘုရားသာယကပသေးခင်ကာရကဥပါဒနာရှိကြမသေးကမလို့မဟာပမာရတံဝိရောပောတာယမနေရပါနဲ့မေရောပောတာကမနေနဲ့သာယမေဒီဝဲကြောင့်မေရောပောတာမနေလိုက်ပါနဲ့ပစ္စာသင်ရာညာရောမရောက်တတ်တဲ့ခါကာလကြာမှာအဲ့ရောရောက်ဝိသရိသာရိနောမံသိင်လုံးတည်ခဲ့လို့မဟာပိတိကဖြင့်အသေးစိတ်သေးရသည်တကားဘုနာလုံးမသာခြင်းဖြစ်ကြကုန်သည်မဟာဝိဝတ္တအဲ့ဒီချိန်ကြမှာမဖြစ်ကြကုန်နေမှားတယ်ခင်ဗျာခင်ဗျားတို့ပေါ်တော့မပေါ်သေးခြင်းလို့မှားရဲ့ဖြစ်ခြင်းနဲ့ပါနဲ့ပါဝိပဿနာလုပ်ပါဝင်နေတယ်မင်းကတော့အေးသိကြပြီကိုယူနေတဲ့ဒေဉ္ဇနာကွာ။ဒါမေးလိုက်ပါဘာ။တဲ့တော့ဆိုရပါဘူး။ဆိုရပါဘူး။ဒါကြောင့်အခုသိကြတဲ့ဒေဉ္ဇနာဟောက်ကြတဲ့စိတ်ရောမြတ်ရောကောင်းမှနေသိ။ဘာမှမဟုတ်ပါဘူး။မှန်ပါဘူး။ဘုရားကျမ်းရဲ့တရားရည်သေးတို့မှန်ပါဘူး။အဲ့ဒါလည်းဆရာဘုန်းကြီးနဲ့တော့ဘုရားရှင်ကိုရမင်းကြီးကအနာဂတ်ဒီရဟန်းမတွေအသေးဆုံးနဲ့ပင်မသိပါဘူး။ဖြစ်တဲ့လို့
ပဲလေပေါ့သာပြီးမနေလိုက်ပါနဲ့အနိုင်ဖြစ်တဲ့ကိုမိစ္ဆာသေဟံယောင်သောမရမတတ်တဲ့ကာကာလကြာမှာသေဟံယောင်သောဖြစ်ကြအောင်မှန်ပါဗျာဝိပရိသရင်တို့မှာသူများလို့နေခဲ့လို့အမှားကြီးမှားပြီးအသေးဆုံးဖြင့်သိရတော့ဒီကောင်နှလုံးမှာသာရရင်ဖြစ်ကြကုန်သည်မဟာဘုရားအဲ့ဒီချိန်ကြမှာမဖြစ်ကြကုန်နဲ့ဒီချိန်ကြမှာဖြစ်နေတော့ဘာမရဘူးသိကြကုန်ပြီလေသဘောပါကြ။ဒါရင်ဒါဖြင့်ဘုန်းကြီးတို့ဒကာရမတွေဩသိရပါလေရုပ်ကြွားဆုံးတဏှာဘဝကမှာသာပြီးရင်ကောင်းလေးရအောင်နေတယ်အဲ့ဒါလက်တော်ကနေဒုက္ခလေးပေးလိုက်လို့ဖြစ်နေတဏှာဘဝနဲ့ဆက်လာတော့သံဃာတော်ဘာယနာယနာလည်းကြောက်တော့တယ်အဲ့ဒါကြောင့်မိတ်ဆင်ပြီးမှသွားရသိပြီးမှသိရတဲ့တော့ဤသူတို့ဟာဒီတိုင်းပဲသိကြပါမှန်ပါပါလွတ်နိုင်တဲ့ပုဂ္ဂိုလ်ရှိပါလားမှန်ပါပါဒါကြောင့်ဆရာဘုန်းကြီးကဒကာရမတို့အသေးလမ်းကြည့်လို့အနေလမ်းတော့ရှိပါသေးတယ်ကြောင်းကြပါအောင်လို့အချိန်ရှိသေးတယ်ဆိုတာတကယ်ပြောလိုက်မှန်ပါပါကြောင်းကြပါအောင်လို့အချိန်ရှိသေးတယ်ဆိုတာကိုနိုင်ပြီးရဒီကဲမပြောရနိုင်မယ်ဆိုရင်ရည်ရွယ်ပါရဲ့ပါရှင်ပေးမယ်လို့ရှိမှာမဟုတ်ပါဘူး။မှန်ပါပါ။ဒါကြောင့်ဘုန်းကြီးတရားဓမ္မတွေကအရှင်ကြည်လာတော်ကရုဏာအရှင်ကြည်လာတော်ကမေတ္တာနဲ့ဘုရားရဲ့ဒီတတ်သက်လို့ဒါရင်တရားဓမ္မတွေအသေးအန်းရှိလို့ပြန်နေတာကိုသွားကြပါဆိုတော့ဆရာကောင်းဆောင်လို့ပြောနေပါ့။မှန်ပါပါ။အသေးအန်းရှိလို့ပြန်အနေရာကိုကောင်းဆောင်လုပ်ပြီးညံပြပါရမယ်ဆိုပြီးဒီကရကိန်းဆောင်ခြင်းနေရယ်ဆိုရတဲ့ဒီတရားဘက်မှာသိသိချာချာပေါ့အပေါ်ပါနဲ့မပေါ်ပါနဲ့မပေါ်ပါနဲ့ဆိုတာသူ့ပဲသိကြနော်သိသိချာချာစဉ်းစားပါဒါရင်ကဖြင့်ရှင်ဗျာကောင်းလို့ရတာဖြင့်ကြောက်ရကြည့်ပါလားတပည့်တော်တို့ပဲအာဟုရပါတော့ဆိုတော့ဒကရမကျူပွားတဲ့လားအာဟုရပါအာဟုရပါကျူပွားတဲ့လားအာဟုရလို့ဆိုရတဲ့ဓမ္မလေးသိတတ်ပါနော်ဘာမေးကျူပွားတဲ့လားဆိုရတဲ့ဓမ္မလေးကျမ်းမပွားဘူးဘုဆိတ်ကိုရှိပါဘယ်လိုပါပါလဲဩကျန်တာဒီပုဂ္ဂိုလ်ကအနဘယခင်ကိုရောင်းနေကြလေသူဝါစိတ်ကက်ခါရတာဘွာသေးတယ်တယောက်ကလေသူဝါဝိညာဉ်လို့ဖြစ်တာလားသေးသည်ဉာဏ်လို့ဖြစ်တာလားဆိုတာမှန်လို့တော့ခဲရမှန်ပါပါသေးတယ်တယောက်ကဒေဝတယောက်ကိုလူဉာဏ်လို့ဖြစ်တာလားသေးသည်ဉာဏ်လို့လည်းသံဃာရဲ့ဖြစ်တာလားဆိုတာဥဒ္ဓဘုရားကတိုက်လို့ဘွာဝဲလို့ကက်ခါရတာမခက်လားမှန်ပါပါကိုယ်စိတ်တဏ္ဍမစိတ်ကိုနှစ်နံပါတ်နဲ့ကက်ခါရတာမလို့ဒါဖြင့်ဒကာဓမ္မဒိဋ္ဌံဘတ်ကိုနှစ်နံပါတ်နဲ့ကဲခတ်ပါဒီပေပြီဒီပေပြီအသေးပြောက်ကိုနေပေပြီအသေးရောက်ကိုကြောင်ပြီနေရောက်ကိုဆောင်လို့ရလူတို့နဲ့နေပေနေတယ်ဆိုတာမှတ်လိုက်ကြပါဒိဋ္ဌံဘတ်စိတ်ကိုနှစ်နံပါတ်နဲ့ကဲခတ်ပါဒိဋ္ဌံဘတ်စိတ်ကိုသေသေးကြာကြာမှတ်ပါတာအလုပ်စကားပေးနေတယ်တဏ္ဍာဘစိတ်ကိုတဏ္ဍာဘနဲ့ကဲခတ်ပါဆိုတာဒီလိုပြောပါရဲ့တဏ္ဍာဘစိတ်ကိုတဏ္ဍာဘနဲ့ကဲခတ်ပါဘောတော်တော်မနေပါနဲ့သုဒ္ဓဂာရမလေးဘာဘာနဲ့ကဲခတ်ကြတဏ္ဍာဘစိတ်ကိုတဏ္ဍာဘစိတ်နဲ့ကဲခတ်လိုက်သမ္မာတဏ္ဍာဘဉာဏ်နဲ့ကဲခတ်လိုက်သမ္မာဆိုတာဒီလိုပြောပါရဲ့တဏ္ဍာဘစိတ်ကိုနဲ့နာဘစိတ်နဲ့ကဲကပါဆိုတော့အတည်းကြီးတက်ပါလိမ့်မယ်။ဒါဥမာရမေရိတ္တေအတန်ဇာနာနိပါဏိတာဆိုတဲ့တည်းဥမာလေးနဲ့ပြောလိုက်လို့ရှင်းရင်အရှင်ကျမ်းမြတ်သာဖြစ်ပါလိမ့်မယ်။ဒါဓမ္မရတနာ၌အသက်ကလေးနေလို့ရှင်းပြဆိုလိုက်တဲ့စိတ်ကလေးမရှိဘူး။
Yeah.
ဒီကောဘာသိတာပါလိမ့်မလို့ဆိုတော့ဘုရားမကသာလို့သုံးရနေကြတယ်။မြန်မာလူသုံးတဲ့အခါကျတော့ဘောပေကိုပြီးတာ
မြန်မာလိုသုံးတော့ဩတရားဓမ္မဒီလိုပြည့်စုံပုံသိတဲ့ပုဂ္ဂိုလ်ကြရအောင်နောက်ဘုရားဘာဖြစ်ခြင်းလဲအသေးသေးအသေးသေးတဲ့ဘုရားနဲ့ဘုရားအာသာပေးတဲ့ဇာရဲအခုကဒီသေးမမြင်လို့တော့သုံးတော်ဘုရားသုံးတဲ့ဘုရားတွေနဲ့နောက်ဘုရားသူချမ်းသာတာချမ်းသာဓမ္မချမ်းသာပြည့်ရပါလေဆရာဒီအိဋ္ဌသေးတကယ်အလောင်းပြောက်သေးကိုမသိလို့ဘဝတဏှာကြီးစိုးနေတယ်လို့ဖွားလိုက်တယ်ပါပါဘုရားသဘောပါကြပါပါဘုရားဘာလို့သေးချမ်းမှာဘဝဥထာကြီးတွေသေးချမ်းချမ်းမှတ်ကြတာပါဒီတော့ကတရားဆိုတာမှန်ပါဗျာ။ဒါဖြင့်သံဃာတရားတော်ဟာကိုယ်စီကိုသိခဲ့တဲ့ပုဂ္ဂိုလ်ဖြစ်ခဲ့တဲ့ခြင်းဖြင့်ဘုရားမတော်ပါနဲ့တော့ကိုယ်နဲ့ကိုယ်နဲ့ကဘဝရပါမှန်ပါဗျာ။သောက်ဖို့လူနေတယ်မှန်ပါဗျာ။ဩဘုန်းကြီးတရားတော်မှာလေကိုယ်စီကိုမသိတဲ့ဖြစ်ပေတာကိုသိုးရတဲ့အခါရှိသေးရဲ့လားမှန်ပါဗျာ။အဲဒါဥပဒနာကြောင့်မပါလား။မှန်ပါဗျာ။ဘယ်လိုဆုံးဖြတ်တဲ့ကြာလဲ။ဝိပဿနာဉာဏ်ပပါဒဆိုတာသိကြရတယ်။ဒီဘုရားမှာမှဒီလိုကောင်းကြောင်ကောင်းနဲ့တွေ့လို့မှာကိုယ်သိကိုသိတဲ့လမ်းကိုဘာမှတော့ပါဘူးဆိုရင်ခင်ဗျားတို့ကိုယုံတဲ့ပေါ့။ဘယ်လိုပါလဲ။အမလေးဘုရားကာယမရည်အတွက်အသိကြီးတဲ့ပုဂ္ဂိုလ်ကိုသရာရှိပါလိမ့်တယ်ဆိုတာကိုလည်းခင်ဗျားတို့ယုံရပါလား။အသိကျဲတဲ့ပုဂ္ဂိုလ်ကိုသနာကျဲပါလေတယ်ဆိုတာလေးကိုကြားပါလားသနာပါပါရှင်းပြရှင်းပါပါဩဒါပဲဘုန်းကြီးကဓမ္မဋ္ဌိကလို့ပြောကိုယ်စီကိုယ်မင်းလူပဲသနာပါပါသူများတွေတော့မလာဘူးကြည့်ကိုယ်စီကြတယ်ကျဲရှင်းပါရှင်းပါရှင်းရတယ်မသိကြသို့တို့ပါသနာပါပါဒါသို့တို့ပါရှင်းရတယ်မသိရသို့တို့ဒါကသိပါသို့ဘောဘောရိတရားဓမ္မရေးရှင်းရတာမသိတာပါပဲမရှိတော့မသိတာတော့ဘုန်းကြီးကပြစ်နေပါရှင်းရတာမသိတာတော့ပြစ်တင်ရတယ်မသိရဘူးလားအဲ့ဒါဒီဥပဒနာပဲနေရာမှာအာတဝါပါတယ်ဥဒရာဓမ္မကလေးရဖယားကသိတဲ့အောင်ကပြောတာပါရှင်းတာဥပဒနာရှုเสียရှိတဲ့တရားကတော့တိတ္တမစိတ်ကိုနဲ့နဲ့မှနေတာရှိပါတယ်ဘယ်လိုမှတ်ကြ။တိဏ္ဍာမစိတ်ကိုနိဏ္ဍာမနဲ့လားရှိလိုက်ပါတော့ဆိုရက်ကတိက္ကလေသာရှုတာကမက်ကပါဒါပြန်မက်ကရှုတော်လို့လားရှုမှတ်တယ်လို့လားလို့သိကြရတာဒါပြန်အကယ်မှာဘောကသူတို့နဲ့မဖို့ရပါဘူး၏မရဒီကုန်နဲ့နဲ့ကြက်ကဲအကိဋ္ဌာရရမယ်ဆိုတာသိကြပါလားသိပါပါဘုရားတရားကဟောညာတကယ်တကယ်တော့လေအဲ့တုံဘာမှပြေးကျင်ပါရဲ့ခမည်းဥစ္စေကလေးကသိနေလို့မယူနိုင်ပါသိဆိုရင်အဲ့တုံဘာမှအခုပြေးနိုင်တယ်ဒီကျမ်းမှာညဘုရားသတ်ကြည့်လို့ခမည်းရဲ့ဉာဏ်သွားနဲ့ခမည်းရဲ့သက်ပေါ်ရတော့နောက်တစ်ခါမလာပဲနဲ့ပြေးနိုင်ရဲ့သို့တော့ထောက်လာတာကလေးလေးသမဲလောက်ကကျွတ်တော့ကကျုပ်တော့ခွန်လို့ရှင်းတယ်ပြီးသွားပြီကလေးသိတဲ့တည်းနဲ့သူမဆိုးလို့ကကျော်ကြီးကျော်လျားတယ်ဆိုအောင်ပြပါမှန်ပါဘူးဟုတ်ကြလားကျော်ကြီးကျော်လျားတာကရှင်ပြတော့ဖြင့်ဒကာဓမ္မတို့သစ္စာဆိုင်အောင်ဟောပါတယ်မှန်ပါဘူးကဲဒါဖြင့်တစ်ကိုနဲ့နဲ့ကဲတာတစ်ကိုတစ်ကာလိသာတိက္ခာမိတ်္တာတိက္ခာမိတ်္တာဟောအကဲကတာမက်ကတ်တယ်အကဲကတ်တော်လည်းလည်းအကဲကတ်ရမှာတော့ဘယ်လိုလုပ်တဲ့ခါကျတော့ရှိသေးသလားမရှိသေးသလားလားကဲကတ်အကဲကတ်တဲ့ပုဂ္ဂိုလ်ကတော့အာမရှိဘူးဆိုတော့သိမလားဘူးဒါပြန်မရှိတာမိတ်္တာသိတာကသူကရှင်းနေတာပါဩော်ဒါဖြင့်ဒကာရမတို့မရှိတာကမိတ်္တာသိတာကမက်ကသေးတာကဘုသူတရားရောက်တာကနိဗ္ဗာန်မရှိတာကသိတာကသေးတာကရောက်တာကနိဗ္ဗာန်သဘောပြအမလေးဒီလိုအားရရမှာဟောတွေ့သွားနေလို့ဝေးနေကြဒီကောင်ကတွေ့သွားတာနဲ့ဟောခင်ဗျားတို့သိနေတယ်
မတည်ကြဘူးရအဲ့ဒါလေးကိစ္စကြီးတော့မှာဩမင်းညောင်းကောင်းဆိုတာရတော့ရတဲ့ကိုရမင်းကြီးကငါလေးကတော့လမ်းညောင်းကောင်းနေမှာမတွေ့လို့ကျင့်နေတဲ့ဦးစီးဘာမှလမ်းညောင်းကောင်းပြတ်ပါတဲ့ဒေဝရတာလိုက်နေတော့ရမှာပေါ့ဘာလို့ဇာကမှန်ရာကြီးဒီဝရဒနာပါလို့တော့ဘောဝဒနာဘောဟာပိုင်းနေဒီဝရဒနာပဲရှင်းပါဒီဝရဒနာပဲနေတယ်လေဘောင်း900ဘလူးတာမဖြစ်ဘူးလားအေးဒီမှာလည်းဘောဝဒနာဘောဟာလည်းဒီဝရဒနာလိုက်နေရတယ်ဒကာရောကတော့ပြုတ်ပြုတ်နေတာပဲရတယ်တော့ဘောဘောအေးသိကြတယ်မသိကြလေမသိကြဘူးလားအဲ့ဒါကြောင့်တရားသိသိကြကြပြောပြီးဒီကရဒကာရမဘုန်းကြီးဟောနေတာကကျင့်ကြံဘုံနဲ့ဆယ်နှစ်ဟောလို့ပုံပါမှန်ပါဘူးမပုံပါဘူးဆယ်နှစ်နဲ့မကပါဘူးမှန်ပါဘူးဒါရင်ဒကာရမတို့ဘုဒ္ဓနာမှာဒကာရမရေကုသဇဏရိယာသာလို့ငဲလိုက်တဲ့အခါကျတော့တပည့်တော်များကကုသဇဏတွေပါဗျာလို့သဘောလုံးမှဖြေပါလိမ့်မယ်ဘယ်လိုဖြေကြပါဟာကုသဇဏရိယာရိယာစိတ်ပေါ်နိုင်ပါခလားဟာလို့ပြောရမယ်အဲ့ဒါကိုယ်ရဲ့စိတ်တွေဘူးတွေဝိပဿနာရှုကောင်းလားမှန်ပါဗျာသိသိတဲ့ဒီဃာရမတို့တရားကိုသိကြည့်ကြမှန်ပါဗျာစိတ်တွေရောသစ္စရိယစိတ်တွေကိုငါကြီးရဲ့ဒိဋ္ဌမိတ်ရာစိတ်တွေကိုမှန်ပါဗျာအဲပေါင်းရစီရဲ့ဝိရိယစိတ်တွေကိုကျမ်းမာတဲ့ဝိရိယဥပ္ပိသစိတ်တွေကိုမှန်ပါဗျာဘာမှမင်းကသွားတဲ့နဲ့ဒိဋ္ဌိပြတ်သွားပြုတ်စိတ်တွေကိုလာတွေ့လာတွေ့လာပြည့်ဟာဖြစ်ဖြစ်ဟုတ်လားမကြည့်ရတာသိတာကအဲ့တော့မကြည့်တာတိအောင်လုပ်နေတာအော်ဘူးပေါ်လာလို့မကြည့်ပြန်အော်ဘူးပေါ်လာလို့မကြည့်ပြန်အော်ဘူးပေါ်လာလို့မကြည့်ပြန်ဘူးလို့ဒီလိုကသိတယ်လို့ချင်းမကြည့်တာကမကြည့်ဘူးလို့သိတာကသိတာကရောက်ပါကကဲသစ္စာလေးကြဲကလည်းတော့သွားတယ်ဆိုတာပေါ်လာကြနာကြီးကြီးနဲ့ထောက်တာသစ္စာတရားနာရတယ်ဆိုတော့ဒကာရမကမကြည့်တာကအနိစ္စဆိုတာမကြည့်တာဒီဒုက္ခသစ္စာသိတာဒီမဂ္ဂသစ္စာသိတာဒီအဲရောက်ရမှာဒီသိတာသစ္စာသစ္စာရဲ့ဘောဝင်ဒီဘက်ပါတောင်းကောင်းလို့ကြည့်ကြတာဒီနေ့ပဲလိုက်တဲ့ဒါပြန်ဧရာမရေရိယာကုသဇဏာကုသဇဏပါစိတ်တွေပေါ်မယ်ကုသဇဏစိတ်ဘူးလို့ဥပါဒါမရှိကောင်းတာရှိပါရဲ့လားသုခဝိနောမရှိကြတော့လို့ဆိုလိုက်ခြင်းအကဲပခါလုံးဘယ်လိုသူနဲ့ကျူးယူမှာသူများတော့ကဲကြတယ်ပုဂ္ဂိုလ်တော့ကဲမှာအဲ့ဒါလည်းမှန်ကြည့်ပြီဒီကံငါကြောတာငါသာလားငါစင်ပြီလားလို့ကြည့်နေတယ်ကိုယ်စိတ်တော့ဘုကဲမကောင်းခင်ဗျားတို့မှညံမှမကြည့်တော့အကဲကတော့ညံမှာဘူးသဘောကျဒါဖြင့်ဘုန်းကြီးတို့ဒကာရမတွေယနေ့ကကြပြီကိုယ်စိတ်ကိုဘုကဲကတ်လို့ချင်းနိဗ္ဗာန်ရောက်ပါတယ်ဘယ်လိုသုံးကြကြပေးပါလဲဒါဖြင့်ကျင်းကဒီကရကဘာဖြစ်နေလဲလို့ချင်းကိုယ်စိတ်ကိုဘုမသိဘူးဗျာကိုယ်စိတ်ကိုပုံမနိုင်ဘူးခင်ဗျာမဆက်နိုင်ဘူးဒါကြောင့်ဘုရားရှင်ကဘုံမတော်ဆိုတာဘုရားကဘုရားရှင်အယူပွတရားနာခင်ဗျားတို့ကဟောဆွေးတယ်ကျမ်းတော်ကသူရှင်သိကိုယ်စိတ်မှာကိုယ်ကံခတ်တဲ့ပုဂ္ဂိုလ်တွေကိုယူယူလုံးလိုက်အာအာလိုက်ကျူးကျူးလုံးလိုက်လည်းဆရာဘုန်းကြီးကပြောတာဘုန်းကြီးကဘယ်နဲ့မှရောက်လို့ကြွားရတယ်ခင်ဗျားတို့မှတ်တယ်ပါနဲ့သဘောကျဘောဝါလုံးကိုပြောပါလေကျင်းလာလေးဘုရားနဲ့ဘုရားသူဝါစိတ်ကဲကြတာကြာကိုဟာနိဗ္ဗာန်ရောက်ကိုယ်စိတ်ကိုကဲကြရတာနိဗ္ဗာန်ရောက်မြန်တယ်ဥပါဝိဒီဘကဝရိတာဥဒ္ဒယကြီးဒီသဘောကျစင်္ကြာဝိနတ်တော်ခင်ဗျားတို့တရားဝရိတာဘုရားတရားအတော်ဘုံတော်တောင်းပြုလာအောင်တော်ဘုလိုလိုကြော်ခဲ့နေပြီဒကာတော်ကခဲနေတရားရှိတာကပုဒ္ဒနာမှာအာရုံမှာနေရာရွေးတာကတခြားဆိုတော့ဩဒီနာရှိတဲ့တရားတို့ကိုကြည့်ကြည့်ဘူးဒီနေ့ပဲရောက်ပြီကိုယ်ဟိုနေရာရှိတဲ့တရားကတို့ကြည့်ကြည့်တယ်ဆိုတော့သမတ်တန်ရွေးစစ်ကိုဖြစ်အတော်ဆုံးတယ်ဘုရားအဲ့ဒါဒီတရားဓမ္မတွေ
ပြည့်စည်ကျွန်တော်တို့ဘုံမှာသွားလို့သိနေတာမှန်ပါပဲရတယ်ဘုရားကဘုံမှာမနေနိုင်တဲ့ပုဂ္ဂိုလ်ကအိမ်တော့ဘယ်ကောင်းမှမနိုင်ပါဘူးလို့ဟောပါတယ်သွားတော့သွားကြပါတက်ကြုံးပါလေသိနေနေတယ်ကွာပါဒါရောက်လို့ကိုယ်ချင်းမှစိတ်တဝိဥ္ကဖြစ်တယ်ကွာဘယ်ကဟောတယ်တိတ်တဝိဥ္ကပြင်မှာဥပရိဆိုတဲ့ခန္ဓာဝိဥ္ကသုံးရင်းနဲ့နေပါရောက်ပါတယ်ကွာဟုတ်ပါတို့တော့ခင်ဗျားတို့ကအိမ်ကတကဆောင်းနိုင်ကြတာသင်းချုပ်လို့မပြီးအင်းချုပ်လို့မပြီးနဲ့ချုပ်လိုက်တဲ့ဖြစ်ခြင်းကဘုရားမမလို့ဒီအိမ်ကြီးကအသိမတ်တာလေးလို့ဖြစ်စဉ်သင်္ကာရကြီးကဘယ်နဲ့ချိန်ကြလို့လဲဘာဖြစ်မှာလို့အဲ့ဒီကြောင့်အကာယကြီးတည်မှသူ့လို့ကိုယ်စိတ်ကိုယူလို့ဟောနေတယ်ဒိဋ္ဌိကလားကိုယ်စိတ်ကိုယူပါဆိုတာခင်ဗျားတို့ကအိမ်ကတော့ဝေယားလေးရတာဒီနာမတန်တာလို့ချင်းနောက်ဆုံးမှပြန်ရောက်မရောက်ဘူးလားရောက်လားအဲ့တော့ဒီလိုဆိုကြည့်တာနေတဲ့ပုဂ္ဂိုလ်ကိုယ်စိတ်မှာကိုယ်မရှိတော့ဘူးရှင်ဖြင့်ချိန်ဝေးတာနဲ့ပြေးသေးကဝင်လာချိန်ဝေးတာနဲ့အဲ့ဒီပြေးသေးကဘူးတဲ့ခါကျတော့မှအလုကမပြီးသေးအသေးကဥသွားတော့မြေသက်သက်နဲ့အေကွက်ကမြင်လေရတာအဲ့ဒီကျမှပါရပြီဆိုတော့ဩမေရလို့ဆရာဘုန်းကြီးကဟောကြတာဒါရတ်ပိတ်ဆိုမာမမာရတ်ကမာပိစ္ဆာဝိပတိတာရီတော့ဆိုတဲ့တိုင်းသေးရန်ကြောင့်ရောက်တဲ့ခါကြရမှာနှလုံးမလာရင်ဖြစ်ကြကုန်မဖြစ်ကြကုန်နဲ့ယခုကဝိပဿနာပြုထားဆိုတာဟောရပန်းနဲ့နာမမှုကြောင့်ကာတိစ္စပါဘောလာဆိုပြီးတော့ပေါ်ပြည့်ဖြစ်ကြနာလိုက်တဲ့ဖြစ်ဖြစ်အသေးဥပ္ပတရားတော့ပြအသေးကတရားကဒါကြောင့်ခင်ဗျားတို့တရားထုတ်သေးတဲ့ပုဂ္ဂိုလ်များဟောအသေးကဥပ္ပသတ်နာဦးတော့မယ်ဒီလိုရတယ်။မြေဟုတ်တယ်။ဟောင်းပိုက်လေးတဲ့ပြန်အသေးဆိုတာကြောင်းမှမတော့အောင်မှာမဟုတ်ခဲ့ဘူး။အသေးဆိုတာကတော့ခင်ဗျားတို့ကလည်းသာပါပါ။ဘာနဲ့ဆိုတော့ကျွန်မသာကြောင်းလိုက်။ဟုတ်တယ်ဧည့်သည်ကိစ္စကြောင်းတောင်းလိုက်။ရောင်းတယ်ကိစ္စမပြီးသေးလို့တောင်းလိုက်။သဘောကျလား။သဘောလေးမပေါ်သေးလို့တောင်းလိုက်။ဆံလေးမကြည့်ရသေးလို့တောင်းလိုက်။ဟောပါတောင်းတာပါလေ။ဟာကြောင်းကောင်းတာလဲကြောင်းအောင်ပါလားကိုကြောင်းအောင်ပါကြောင်းတယ်ဆိုတော့ဒီနေ့ယူသေးတဲ့မိုက်ကြီးသေးရဲ့လည်းပဲပြောရတဲ့ကြံနဲ့လည်းပဲဘုရားရှင်ကလည်းကိုဖြစ်ဖြစ်နဲ့ဒီပါတာဆိုပြီးပြောရတဲ့ကြံနဲ့ယူသေးရဲ့အဲ့ဒါတော့ဘုရားကဓမ္မကအနာဂတ်ဝေးဟာခင်ဗျားတို့ကြောင်းလို့ယူရတာအနာဂတ်ဝေးဟာအနာဂတ်ဝေးဆိုတော့လာကြတဲ့ဝေးဆိုတာသိကြပါလားသောတဲ့ပုဂ္ဂိုလ်မှတွေ့ရတော့မသောတဲ့ပုဂ္ဂိုလ်ကြားလာတဲ့အခါကျတော့ပြင်းပြေးကလာပြီးသေဝေမလာရင်ညာဘူးအောင်အနိစ္စတဏ္ဍကပယံလို့လိုက်တယ်ဆိုလို့ရှိရင်လည်းသေဝေလာလို့သိရတော့မှညစ်တယ်လေကိုယူနေပြီဆိုတော့ဒီလိုမှမသေးရဘူးဒါကြောင့်ဓမ္မလေးဒီပုဂ္ဂိုလ်ရာအရိယာရိလာကုသဇဉ်တွေကကုသဇဉ်တွေကုသဇဉ်မှာဘာစိတ်ပေါ်ပါလိမ့်ဘုရားရှင်စိတ်ဟူသည်ဝိပဿနာမရှိကောင်းတာပါရလားပါပါဘုရားတော်ရင်းကြည့်ပါပါဘုရားတော်ရင်းကြည့်တဲ့ကဘောကြပါပါဘုရားရှင်စိတ်ပေါ်တိုင်းသာရှိနေမယ်ဆိုရင်ဖြင့်ဘုရားရှင်ကအယူအဲ့ဒီယူစိတ်တွေကိုနောက်ကနေပြီးသေဝနဲ့မညာဒီလိုသေးနဲ့ပေါ့ပြားပြီးတကယ်ကယူသိနေတယ်ဆိုရင်အယူပြောက်ပြီးတကယ်အကောင်းရောက်လာတယ်လို့မှတ်လိုက်ယူပြောက်ပြီးဟုတ်ပါဘူးဘုရားတော်လည်းဒီလိုလက်ပြပါလာမယ်ဘုရားဆိုလို့ချင်းယနေ့ယူပြရတယ်တပည့်ကမှအားထုတ်မှာဘုရားဆိုနာကြတဲ့ကတ်နာကြောင်ရက်တဲ့ဆိုတာခင်ဗျားတို့ကမြန်ဘုန်းကြီးနဲ့သွန်လုံးတယ်လို့ဆိုခြင်းလေကကိုကယူတာနေလို့လားလို့ဆိုတာသင်္ကန်းဘုရားဘုရားယူကယူတဲ့ချိန်လေးဆိုရင်တော့ဘယ်လိုဆိုကြမလဲယူရသေးလို့ချင်းမယူရကတော့တွဲရကနေပြီးဒီကရာယူလို့သေးပြီးဒီကရာယူလို့တွဲရလမ်းဖြစ်တဲ့အပေလေးပါးမှာကွာလက်ပြန်ကြောက်ကန်းရှိသေးရဲ့အဲ့ဒါတွေးခင်ဗျားတို့ကကျင်းလိုက်တဲ့ဖြစ်ခြင်းကလည်းဘယ်နည်းပဲကြမှာအထုတ်မယ်ဆိုတော့အသေးဆောင်ဘာဆောင်ဆောင်ကောင်းဆောင်ကျော်ဖို့ရမယ်ဒါပြန်ဒီကရာမလေးဟုတ်တယ်စိတ်ပေါ်ရင်ဟုတ်တယ်အခုမပြောဘူးဘုရားရှင်စိတ်ပဲဗျာဘုရားရှင်ကစိတ်ထဲတောင်ကြိုက်ကြည့်တယ်
်ဒီကာယဝယ်နေသေးတာအဲ့ဒီတက်ရှိတဲ့စိတ်ဖြစ်ဖြစ်ရှိကြကာယဝယ်နေသေးတယ်ဖြစ်ဖြစ်ရှိကြလိုက်တော့ကာယဝယ်ရဲ့အဲသနာစိတ်ကအိဋ္ဌာဟုတ်လားယူလာကမက္ခရာတက်ရှိတဲ့သနာစိတ်ကယူလာကမက္ခရာဆိုတော့သနာကဘာဖြစ်သွားလဲသနာကဒုက္ခသစ္စာသနာကဖြစ်ဖြစ်ဖြစ်သွားဒုက္ခလည်းရှိရတာအဲနောက်ဥပါဒနေလာသေးတာမဟာရာဥပါဒထုတ်ကြတာဒနာပြိသဒနာသေးတာကာလာဓိတရာမာနမလာရာကနိရောဓသစ္စာဆိုတော့ဟောတဲ့ကတော့မှဒီတည်းတည်းနဲ့ပြိသပြိသင်လို့တော့ရှုနေတာကိုဆိုတာရင်းနေပါ့မီသိနေပါမလားဒါကဒီကံမရှိတဲ့မာရာရမလို့ထိုင်တဲ့စိတ်ကြီးကိုရှိသေးရဲ့ထိုင်တဲ့ကစိတ်ကြီးမရှိတာသိရလားမရှိတာပါဘူးသိတာကအော်နေရကြိုက်တယ်ဒါဥပဒနာနဲ့ရဥပဒနာနဲ့ဆိုတော့ဓမ္မရည်ဒီဓမ္မသင်္ကပ္ပဓမ္မဝါဒဓမ္မရည်ဓမ္မသမားရည်ဆိုတာမဲ့ရင်ငါတော့ရရပါတယ်ကဲလားမရှိတာလေးကမရှိတာသူများသိတာကမရှိသေးတာကဲသူမိသေးရာရင်မြင်ရတော့ဘုံမလာမမောဘူးလားဒါပြမိသေးသေးရာများများကြည့်ရင်ဘုံညာဆိုတဲ့အသေးဝိညာဉ်ညာမတက်ဘူးဒါပြညာပွဲလာတယ်မိမိသေးရာမိမိသိတာကယထာဘုဒ္ဓညာသဘောကျမိမိအသေးလေးညာများရှိဘူးဩော်ဒီသေးကြီးအပြင်ဘုံရာကြီးပါလားညာရာကြီးပါလားညာနဲ့မှတက်လာတယ်အဲ့ဒါကနိဗ္ဗိတညာသဘောကျလေဝိညာဉ်ကတက်လာတဲ့တရားဓမ္မတွေကမလျော့နိုင်ဘူးရှုရှုကိုယ်တွေစိတ်တွေကြောက်ရှုနေရှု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 နေတော့ဩကိုယ်တွေဒီကုန်ကုန်ကြပါလားဒီသိဆုံးမှနိဗ္ဗာန်ရောက်ပါပါလားဒီသိဒုက္ခကြီးဘွေးရတဲ့ဒုက္ခသိရတဲ့ဒုက္ခမွေးဆိုတာစိတ်ကလေးပေါ်လာတာမွေးစိတ်ကလေးပြတ်သွားတာစိတ်ကလေးပေါ်လာတာစိတ်ကလေးပြတ်သွားတာဩကံကမွေးပင်သက်သက်ကြီးပါအလေးမပါတော့ဘူးအမွေးတဲ့သေးပဲရှိပါပဲရှိပါအမွေးတဲ့သေးပဲရှိတယ်ဆိုရင်ရင်းနေဒါကြောင့်ဘုရားဓမ္မတွေကိုမွေးတာလည်းကိုမြင်ဘူးပါကိုသေးတာအော်မွေးတယ်ဘုရားကြီးကိုမြင်တာကယတ္တဝုဒ္ဓမြန်တမွေးမွေးသေးသေးလေးသေးနေတော့တမုန်းနှောင်းနေတာပါလေအဲဒါကြောင့်ဝိဒါလည်းစိတ်ပေါ်လာတယ်ဒုက္ခသစ္စာစိတ်ပြတ်သွားတာစိတ်ပေါ်လာတယ်စိတ်ပြတ်သွားတာအဲ့ဒါလို့ဆိုတော့ဖြစ်ဒုက္ခပြတ်ဒုက္ခသွားတယ်ဘာမြင်ပါလိမ့်ဖြစ်တာလည်းဘာသစ္စာပြတ်တာလည်းဘာသစ္စာဩော်ဒါပြတကယ်ကမှလို့ဒုက္ခသစ္စာနှစ်ပါးကိုခင်ဗျားတို့ရှင်းခိုင်းအဲ့ဒါပြီးတော့သစ္စာညာမရသေးဘူးလားအဲဒီဒုက္ခရှင်နဲ့ပြန်လွတ်ချင်ပါကြီးရဲ့ဆိုတဲ့ညာမလားဘူးလာလို့ရှင်ချက်နဲ့ကုသိုလ်စိတ်တွေကိုပြောက်ရှင်ဘယ်စိတ်မှမလာတော့ဘယ်စိတ်မှမလာတော့ကိုယ့်စိတ်မသာရိဇာမသိဘူးလားမသာဆိုတာဒီကဓမ္မမာနတွေပဲပရမမိဒုက္ခသစ္စာတွေလာလေဟောတော့ပြန်အသေးလေးရပါတော့လားခုမြင်နေတဲ့နေရာမသေးတဲ့ဘုရားကသူကအခုမြင်နေတဲ့အသေးရောက်သွားတာကဒီရတာဖြစ်တာအသေးရောက်ပြီဆိုသိတာကမဲ့ပင်ဖြစ်ပါမဲ့ကတည်းကအသေးရောက်သွားတာအသေးရောက်သွားတာကဒီရတာဖြစ်တာအသေးမရှိတော့ပါရဲ့လားလို့ရှင်းရှင်းကအဲမဲ့ကလည်းရှင်းရှင်းဖို့ကလည်းရှင်းရှင်းဖြစ်ချက်ကလည်းရှင်းရှင်းမလားဘူးလားဒါနဲ့အသေးရောက်သွားတာဖြစ်တာအသေးရတာလေးသိတာကမက္ကသစ္စာဘုရားသစ္စာပေါ့ဗျာယေသိညာအဲ့ဒီညာအားလုံးကိုကြည့်ရပြန်တပည့်တော်ဘယ်တော့ရမှာတော့ခရားလို့မမင်းနဲ့တရားဓမ္မတွေဖြစ်ပြဉာဏ်မရှိဘူးဘုရားဖြစ်ပြကိုဖြစ်ပြကိုဒီဥစ္စာဘုန်းကြီးနှိပ်ပေးသည်ရှင်းဥစ္စာပါလေအဲ့ဒါရတာဘုရားညာဖြစ်ပြမင်းဖြစ်တဲ့ဒီဈာန်နာဘုံနဲ့အဲဖြစ်တဲ့ဒီဆုံးသွားတဲ့
တို့ကြည့်ခြင်းနာမျိုးရဲ့ပုဂ္ဂိုလ်ကကိုယ်နာကိုယူခိုင်းတာလို့ကိုယ်တည်းကိုယူခိုင်းတာဒါဖြင့်ဒကာရမအသေးဟူ၍ဒုက္ခသစ္စာသေရမြင်၍လောကီမက္ခသစ္စာဒါကဓမ္မယအသေးလေးကဒုက္ခသစ္စာအဲ့ဒီအသေးလေးမြင်နေတာလောကီမက္ခသစ္စာကဲသိတယ်အသေးဆုံးပြီဆိုကြတယ်နော်အသေးဆုံးတာကဘာသစ္စာနေရာကအသေးဆုံးတာမြင်တာကလောကုတ္တရာမြတ်ကတည်းကဘယ်လာကြပါလားဒါပြန်တရားဓမ္မလူဝိပဿနာလို့နေရာဆိုင်တဲ့ပုဂ္ဂိုလ်ဟာတချို့ကမဲ့သွားတယ်မိုက်သွားတယ်မသိအောင်ဖြစ်သွားတယ်ဆိုတာအဲ့ဒါအယူလို့ဟာသဘောရအယူလို့ဟာပါလေဖြစ်ပြမြင်နေရလဲဖြစ်ပြကဒုက္ခသစ္စာသိတာကဲသတိလက်ကလာဖြစ်ပြမုန်းကြတယ်ဒုက္ခသစ္စာပဲမုန်းတဲ့ဉာဏ်ကဒုက္ခသစ္စာလောကိတ္တကသစ္စာရှင်းလားနောက်ဖြစ်ပြပြီးဆုံးသွားတာကဘာသစ္စာလဲအဆုံးမြင်တာကလောကုတ္တရာမက္ခသစ္စာဆိုညာထိုက်နေတဲ့ကညာကင်းနေတဲ့ကပါလေအဲလက်သွားလို့ရှင်းမှားလို့ဆုံးမြတ်တယ်ရှင်းဘောပါကြ။အဲဒါဖြင့်ဒကာရမတို့အရာတဲ့ငန်းနဲ့ပို့သွားတာနော်။ပို့သွားတာကလည်းတရားရောက်ပို့ရတာကို။ဟောဒီသင်္ကန်းကပွဲတွေကလည်းနည်းနည်းရှိနော်။သင်္ကန်းကပွဲမှာဒကာရမတွေဥပဒနာညာဟောလိုက်တော့ခန္ဓာညာဆက်ကြ။ဒုက္ခနဲ့ညာစိတ်အဒီဘကဒုက္ခဒကာကြီးကိုစိတ်ကဖြစ်ဖြစ်လေးတွေ့ပြလား။ကောင်းပြီဒါဖြင့်လူလူလေးညင်းချပေးလိုက်နော်။ကဲအာမဓမ္မကရယဓမ္မပိဋကတိဖြစ်တယ်ဆိုရဲတဲ့ဒုက္ခဝမှာချွတ်ချင်လို့ယခုမြင်သောဒုက္ခဝမှာချွတ်ရလေခရားဆိုပြီးသင်္ခန်းကဲကဲကတ္တပိဓမ္မအဋ္ဌေပြန်တယ်ကဲလာခဲ့လားပြတိမိဓာတိဓမ္မရတိဒီကံတော်ဝမ်ဒုက္ခသစ္စာကြီးမှာသက္ကုတရားဆုံးနိုင်ဖြစ်ဖြစ်ကြီးကိုဒုက္ခသစ္စာဟုအမှန်တည်းတည်းဖြစ်ပါလေဤဒုက္ခသစ္စာဖြစ်ဖြစ်တရားကြီးမှာလွတ်ခြင်းလွတ်ခြင်းအလိုရှိသည်ဖြစ်ပါလေဤသင်္ကန်းဟာအရိယာသင်္ကန်းကိုဒီမှန်၏ဘုဒ္ဓဉာဏ်ရာအာကပ္ပယိအာရှင်ဘုရားကဲတကယ်လည်းနည်းနည်းချက်ညဝေပါမယ်နော်ဒကာရမတွေနည်းနည်းနတ်ဓမ္မကနိုင်နည်းနည်းပါဘာတိရှင်ရောမယတရားကုသီယာဂရိယာဂအစရှိကုန်သောဧကတ္တတေသရဝတ္တောဒီလိုဖြင့်ပဋိပိဒိတံသောကေဉ္စလည်းသိတဲ့နေကတော်ကာရမမဲ့ကနာကိုကြည့်ရောဘမိကရဝန်းနဲ့ပေါ်လောင်သာရှိတာလောင်သာပဲဆိုတာသိကြပါလောဘမိကပဲတဲ့ပေါ်ပါလောဘမိကဝန်းနဲ့ပေါ်ပြီးဒီကရတယ်တော့လောင်သာခန္ဓာရှိပုမ္မာမလို့လားလောဘမိကလည်းပဲပေါ်ပါလေလောင်သာခန္ဓာရှိမလို့လားဩခန္ဓာရှိလောဘသာမောရယ်ဘုန်းကြီးကလည်းမရှိသေးဘူးခင်ဗျားတို့ကလည်းကိုယ်နည်းတဲ့ကိုယ်ခန္ဓာလောင်အလောင်းချုပ်နေကြတော့ဘယ်မိကမှညင်နေရတော့ညင်မိကလားကိုမိနဲ့ကိုချုပ်နေတော့တိတ်တိတ်ကလေးချုပ်လိုက်ငါဘုရားလက်တင်ပြီးစဉ်းစားရင်ချုပ်လိုက်ညင်ရင်လည်းတဲနဲ့ဟမ်ဒီလိုတော့မရှိဘူးအဲ့တော့ကိုမိနဲ့ကိုချုပ်တော့မိကလာမှာတော့ဆွေးရည်ကိုတွေ့လို့နဲ့ကိုချုပ်စမ်းရည်မဆူချက်စမ်းပါနဲ့အမလေးကြောက်ကြရည်ပါလားလောကကြီးကမိကလာမှာဆိုလို့လားအဲ့တော့ဘုန်းကြီးများမိသားလာမယ်ဆိုလို့ချင်းပြည့်ပြဘာကိစ္စလဲ။ဉာဏ်ကြီးတော်မလာပါနဲ့ဗျာ။တောင်းတောင်းကျုံးပြီးသေဖို့ကိုသံပြရသေးဘူးဆိုတာလည်းမသိဘူး။တရားလေးတော့အနိစ္စတရားကြီးငါသိတယ်မလာခဲ့နဲ့။အမလည်းချက်တရားကြီးကလားဒီလာရဲ့ဟဲ့လက်လက်ကာရဗျာ။သဘောကျ။ဘုန်းနဲ့ဆိုတော့ဩမိသိကတရားကကျေနပ်နေလို့ပါရဲ့။ဒါကြောင့်ကဲမဆက်သမီးလောင်နေတဲ့ခန္ဓာကြီးမှာကျွချင်းလို့ချင်းကိုလိုရှိဒီသင်္ကန်းနဲ့ပါဝိသုဒ္ဓိရှိတဲ့သူသားပါ။ဘာကြ?
သတ္တဝိယလောင်းနေဘူးလားသောဘာမိသောဘာမိသောဘာမိပရိဒီဝါမိဘူးသောဘာမိတာလာလို့ရှင်လောဘအလုံးတိုင်းမရှိလို့ရှင်ပရိဒီဝါဆိုတဲ့ဒီကိုလဲတာသောကကလည်းဒီကုံလေးသမသမမလားလားမရပြောက်ချင်သလားဆိုပြီးကလည်းအမှားရသောကမိရတဲ့နောင်လေးသေးတယ်သောတာပန်မိကလည်းကြားလိုက်ရပြီဆိုမှဒီကောင်ကအရှင်နဲ့မရောက်ဘူးလေဒါကြောင့်တေးကြသွားတယ်မပြေဘူးဆိုဖြစ်မှပြေရလေချင်းသမီးလောင်းနေကြကြမပြောပါနဲ့တော့သဘောပါရပါအဲ့ဒါဘယ်သူလောင်းလာပါလိမ့်တယ်တော့တောက်တဲ့မိကပဲတဲ့တော့ပါဩဘုန်းကြီးကဒကာရမလေးမိတော်ခဲတယ်လားလောင်းမမသိဘူးဆိုတော့ကလေးလေးနဲ့ကလေးလေးကဟောသိခဲ့တဲ့နေမီဆိုမှပြန်နေနေလေးနေလာတော့ဘွားကလေးအော်ကလေးများတဲ့ကပ်ပါလားလို့လူကြီးကကဲမှတ်တယ်။ဒီမဲ့ဆရာဘုန်းကြီးကဘယ်လမှာနေကဲတာ။လူကြီးများတဲ့ကပ်ပါလား။ဒီနေ့ကလားကလေးများတဲ့ကပ်ပါလားလို့ကဲမှတ်ပါဘူး။ဘယ်လိုကပ်ပါလဲ။လူကြီးများတဲ့ကပ်ပါလားဆိုတော့ငါရှင်းတယ်။ဟုတ်ပါဘူး။ကလေးကိုကဲတယ်ဆိုတော့အော်သင်္ကေတသွားရှိနေ။လူကြီးတွေကထက်တော့မောဆွေးတဲ့ဝန်ကနေမိုက်တာပဲ။ဖြစ်ပြန်ဆိုရစီနေအဲ့တော့ယူဆုံးနေတာခင်ဗျားတို့ကသံဖြူသွားကျိုးပဲဖြစ်냐တော့လေတဲ့ဣတိသာညောင်းမှာအကျိုးရဲ့ပြည့်နေတော့ကိုညိုးနဲ့ကိုရသိကြတယ်ဘုရားသခင်အကူကခဲ့ရင်ပြည့်ကြတယ်နော်ဘာတွေကျင်းလျာမယသမုဒ္ဒေရာဂာရိယာကအစကြီးကုန်သောဧကတ္တတကိသရဝရမိတို့ဖြင့်ပရိပရိကံတော်ခဲ့ခြင်းတဲ့သိတဲ့နေတာတော့ဘုရားနဲ့တဲ့ကြရမှာအဲဒီလောင်စာနဲ့မီးဟုတ်လားအပြည့်တိုင်ငင်းတယ်လို့ပြောပါတယ်ခင်ဗျာလက်ကြတိတော်ဝိဓမ္မာတို့ဒီဒီတင်နာကိုဒီမားရေဒီတဲ့အပြင်းဒီဒီတိကိုဒီမားပါတော့ခုဆိုရတော့လောင်စာနဲ့မီးငင်းရဖြစ်တယ်နိဗ္ဗာန်ကိုသာဒီမှန်၍သူတော်ပါ၏ကျင့်ပြရနိဗ္ဗာန်ကတော့ပတ်ပြိဒါသမိကလည်းမရှိခန္ဓာလောကဓာတ်ကြီးကအဲလောကဓာတ်နဲ့ဒီငြိမ်းချပတ်ရဖြစ်တဲ့နိဗ္ဗာန်ကြီးမှန်၍သူတော်ပါ၏လို့ပြောခန္ဓာကကျင့်လိုက်ရှင်းပြီနော်ရှင်းပါသံဃာရဝေယံကြားရပေါ်မှာရှားရပွက်ရပြည့်ပြည့်ပြည့်နေတဲ့သံဃာအဝေးကြီးကိုဂရမသံဃာရဝေယံကြားရပေါ်မှာရှားရပွက်ရပြည့်ပြည့်ပြည့်နေတဲ့သံဃာအဝေးကြီးကိုခင်ဗျားတို့ပြောရတာဇာတိကဇာတိဘာသစ္စာအင်းဘယ်နှပေါ်ရမှာသိခုပါလဲသရသရပေါ်ကြသရကဘာသစ္စာသောဒုက္ခလာပြီဒုက္ခသွားပြန်ပြီဇရဝတိဇာတိကိုမသွားကြဘူးမှလည်းဇရဝတိပဲသွားကြပါပဲဇာတိမသွားလေဇရဝဘာသစ္စာဇာတိကအမလေးဖြေသားနဲ့ဒုက္ခရှင်နေမိတယ်ပါတော့လားဒီကနေပြီဇာတိကနေပဲသွားကြမယ်ရှင်မရဏသွားအမလေးမရဏကဘာသစ္စာဩဇာတိတော့ဩဒီကနေ့ကဒုက္ခစက်ကြီးလက်နေဒီကပါလိုက်ကောင်ခင်ဗျားတို့ကြောင့်ခင်ဗျားတို့သိရအောင်ဆန္ဒပြီးတော့ပြည့်စက်မယ်ခြင်းကြဇာတိပြန်တဲ့ဇာတိမရဏဘာသစ္စာဇာတိကဩဘုန်းကြီးတရားတော်ကကိုရုံးနေပေါ်ဟေတစ်ချက်မှအေးတော့မပါဘူးဘယ်လိုသုံးလိုက်ရချင်မလဲတစ်ချက်မှအေးတော့မပါဘူးဆိုတော့အဲ့ဒါသံဃာတို့အတူနဲ့လိုက်တယ်လို့မှတ်လိုက်တယ်ဒါကြောင့်ဒီကဲ့သို့သိတဲ့ဝိသေကြီးမှဒုက္ခဆက်ရကြီးမှပြည့်ရငြိမ်းရဖြစ်တဲ့နိဗ္ဗာန်ကိုရည်မှန်း၍ဒီချက်ကြီးပြည့်ခြင်းနဲ့မညာနဲ့ဥပက္ခဏမညာနဲ့သူသားပါလို့ကြောင်းရမယ်။ရှင်းမလား။ကဲလိုက်ကြဒီတော်ဒီတော်ဘာလို့ဒီဒီပြန်ကံဘုံဘုရားမြတ်ဒီဒုက္ခဆက်ရပြတ်တတ်သောညာခြင်းဒါတည်းကြီးကိုဖြတ်ပြီးတကားဖြတ်ခြင်းကိုဘယ်လိုရှိသည်ကြီးသူရာပါဤပြန်ပြရာဒုက္ခသက်ပြန်နေပါ့ဒါတည်းဓမ္မနာရိထုတ်ရပါတော့ကြရှင်းတော့ဒါတည်းပြည့်စုံတော်သူရဲ့အမှုပေါ့
ကြောက်လို့လူများပဲအောင်တပည့်တော်ဘာမှမရခြင်းဒုက္ခပြဒုက္ခပြအကျိုက်တာပဲဒီစိတ်ပါတော်ရဲ့ကြောက်ကိုသူချတော့ခံရမပြောရပါနဲ့ကျင်းနေတော့နောက်လူများတမ်းတော့ပုဂ္ဂိုလ်ရေးဒီတိုင်းနဲ့ဒီကြောက်ပါခင်ဗျားတို့သိသိလူရောင်းပါရဲ့ရှိတယ်ဒီတိုင်းနဲ့လူပါတယ်မသိရင်မသောသောသိသိဒီအောင်ကောင်းပြတာပါကျန်ရကျန်ပါခန္ဓာကြီးဒုက္ခစိတ်ကြီးအောင်ဖြစ်ဒုက္ခပြဒုက္ခတောက်ခန္ဓာလည်းတော့နောက်ခန္ဓာလည်းတော့ဒီဒုက္ခစိတ်ကြီးကြောက်ကြလို့ဒုက္ခဝိသနာမတဲ့ညာညာလုတ်ချောင်းနေကြပါဆိုတာကိုသောရရတိပြလိုက်ပါလေသံဃာတော်ဘုရားဆရာရဲ့ပုံမှာဆက်ဆက်ပဲ့ပြီးတဲ့ပြည့်နေသံဃာဝိသီကိုဣဒ္ဓာလွန်တရားကြောက်ကြပါလို့သင်ပြပြီးရောသံဃာရဲ့ဝိရမဟုတ်တဲ့နိဗ္ဗာန်ကြောင့်ကမြတ်တိကိုသိသိကမ္မကာရဏမကြောင့်ဖြင့်တို့လည်းကုမြောက်တော့ရလို့ညမှာပြုပါရင်ကျွန်းမှာညာနာဇေကုဏညာပညာတက်ကုပြင်ပွေသာတော့ရှားပြီးသိတော်မူသည်ရှိတော်ဘိက္ခဝေသံဃာဝိမေယသိစ္စာရှိမျော်လေးရှိရမလို့တော်ပေါင်းကိုဘုံညာမဲ့လို့ပြုတဲ့ကောင်းမှုကုသိုလ်ကုသမဲ့သူဘာလုံးကံဒီဘောသုဒ္ဓံပဲဓမ္မကြီးကိုတည်းတိဖြစ်စေနိုင်ဝါပေးစေနိုင်ဘကတည်းကကိုတတ်တဲ့လူရဲ့ကွာလူကြောက်လာပေးတယ်เนาะလူကြံသေးတာနောက်ကြောက်လာပေးပါလေမလို့ကြဘူးဘိဗ္ဗာညာတော့လူကြံပါဩော်ဒါသစ္စာသိရင်ပြေးလိုက်တဲ့ဖြစ်ကြံမပြောသစ္စာမရင်လည်းလူကြောက်လာလူကြံနောက်ကြံလာဘုရားပါလေပါလေဘိဗ္ဗာညာတော့ဘုသစ္စာတွေကပါပါလေဘိဗ္ဗာညာကဒုက္ခသစ္စာဟိုးငါဘုရားဒုက္ခသစ္စာโอ้ทุกข์ได้ฉีกามีตะกะละนิพพานถ้าทุกข์ที่ยาเจริญโลกะสุจังไปเออสุจะจองนะอีโหตะลงเสียซอตัตถาริก้องก็บ่จะละตะกะยะโหมนติกะตวะเนเจ็ดกะมีญาณวิเศษจิตติญญาณโลกะวะนะระวะสินะปิรานินิงาจิตวะนะติสงโลกิกะอะเมยโหสมาธิตัวมนิตัวก้องก็ทานิสอดีนี้หิသင်္ခါနိဒုရဝိဒနာတပ္ပတဘာဝတူရိသီသီသောတရားမှာသင်္ခါတတရားမှာတရားဝတ္ထုစုစုလိုအာရမတော်ရှင်များအေမဒုက္ခကလေးနိယနိဗ္ဗာန်ဝိရှိမှာ၏လူရောပါ၏ရှင်ပြေလားဘယ်ဒီမှာကြောက်သိက္ခာနိဗ္ဗာန်ကဒုက္ခတာကူပါပါလေဝိရိယကဥဒ္ဒတ်သိတယ်ဆိုတာဟောရဒုက္ခဝိရိယကလေးကဘုရားတွေ။အော်ဒါဖြင့်ခြင်းလည်းမရှိ၊ပြီးလည်းမရှိ။လောင်စွာသိရင်မြင်ရင်သာဖြစ်တဲ့နိဗ္ဗာန်ကိုဤမှရဲ့လူရပါရင်ကျင်ပြာ။လောင်စွာသိရင်မြင်ရင်ခြင်းမင်းနော်။ပဏိစေတိမလိုက်ကောင်းကွင်သွားရဖို့ကုနာဝိဇ္ဇာသရဏံကုကြီးသူအဖြစ်သူကြီးမားတော်လို့ပါတယ်ဒီနေ့ကြောင့်ဒီမှာရင်ဝါရောအစရိယနဲ့ဆက်ပြာမှာတော့ဒီမာတာပရိသနဲ့ဆိုင်ဘူးသူရောက်လာကြအောင်မရိတတော်တော်ကေတိတာဝေသုံးသက်ကုန်နဲ့သရံဒါနာကိကိုပြင်းတဲ့ဝိသံခြင်းဒီပြေသွားရေးနေကြရေလို့တော့သဘာဝကတည်းကလုံးလုံးမပတ်တော်ပေါင်းတော်ဒီပါစေမယေဇက်ခွန်ကြမြာလို့လိုပါလို့ဒီဒေသာကြသူပတ်တော်ပေါင်းတော်ဒီအမေကျွန်တော်ကလည်းသမာဓိတူကြမြာဘုရားပါကံဝိจิตတဲ့ကောင်းမှုလို့ဖို့ဝိလိုခြင်းသီးအမြဲဝိဒါဝိညာဉ်တဲ့ကုသိုလ်များပဲသိအားလို့ခေါ်တော့ဝိထဲတဲ့ဒီကုသိုလ်ဓာတ်ကိုခေါ်ဖို့ရကြတာနည်းနည်းသိသက်သာရဝိညာဉ်တဲ့ဉာဏ်နဲ့လုပ်ရတဲ့ကုသိုလ်ခေါ်ပါရဖြူစင်တဲ့ပဋိဒါနတွေကသိယေရှုမြတ်ဘုရားဘာသာကုသိုလ်ကောင်းဖို့ဖြစ်ဖို့လိုဝါဒူပွားမြတ်ရာဘုရင်ကြီးသုခိတာကိုသိနေရတဲ့အံသာရရှိကြလို့ဒီဘုရင်တော်ပြည့်စုံမောင်မားရဲ့ဝါရောက်တော်ဆွေးကြရုံဒီတော်သူဖြစ်ကြပါစေကုန်သတည်း